ညဘက်အိတ်မပျော်တဲ့သူတွေရှိလားအားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာတော့ညဘက်အိတ်မပျော်တဲ့သူတွေအတွက်အကျိုးရှိစေမယ့်နည်းလမ်းကောင်းလေးတွေကိုကျန်းမာရေးဘုဒ္ဓတာအနေနဲ့ဝေမျှပေးသွားမှာဖြစ်ပါတယ်နံပါတ်1အချက်ဒီနေ့ခေတ်ဟာစိတ်ညစ်စရာတွေစိတ်ဖိစီးမှုတွေအလွန်များပြားတဲ့ခေတ်ဖြစ်ပါတယ်ဒါပေမဲ့စိတ်ညစ်စရာတွေစိတ်ဖိစီးမှုတွေကိုအတက်နိုင်ဆုံးအိပ်ရာတွေကိုမတည်သွားပါနဲ့စိတ်ညစ်စရာတွေနဲ့အတူအိပ်ရာမဝင်ဖို့အတွက်အရေးကြီးပါတယ်နံပါတ်2အချက်အိပ်ရာမဝင်ခင်မှာဖုန်းသုံးတာတွေTV ကြည့်တာတွေနဲ့ကွန်ပျူတာသုံးတာတွေကိုအတက်နိုင်ဆုံးဆင်ခြင်ပေးဖို့အတွက်လိုအပ်ပါတယ်။နံပါတ်3အချက်နေ့ခင်းပိုင်းတွေညနေပိုင်းတွေမှာဆိုလို့ရှိရင်ကော်ဖီတောက်တာတွေလက်ဖက်ရည်တောက်တာတွေ energy drink လိုမျိုးခန္ဓာကိုယ်ကိုလန်းဆန်းစေတဲ့အားဖြည့်ချိုရည်တောက်သုံးခြင်းကိုအတက်နိုင်ဆုံးရှောင်ကျဉ်ပေးဖို့အတွက်လိုအပ်ပါတယ်။နံပါတ်4အချက်ညအိတ်ခန်းဒီမှာညစာစားတာမျိုးပေါ့နော်။အိပ်ရာမဝင်ခင်ညစာနဲ့အနည်းဆုံး2 နာရီလောက်ဝေးတင်ပါတယ်ညစာစားပြီးချင်းတန်အိတ်တာမျိုးလည်းမလုပ်သင့်ပါဘူးနံပါတ်5အချက်ဒီ sleep schedule ပေါ့နော်အိတ်ချိန်ကိုပုံမှန်လေးသတ်မှတ်ပေးတင်ပါတယ်ဒီညကို10နာရီအိတ်မယ်လို့စဉ်းစားထားရင်နောက်ညတွေမှာလည်း10နာရီအတက်နိုင်ဆုံးအိတ်ရဝင်နိုင်အောင်ကြိုးစားပေးပါပြီးတော့မိမိရဲ့အိတ်ဆက်မဲ့ပတ်ဝန်းကျင်အိတ်ရကတင်ကိုလည်းတေချာလေးတက်တောင့်တက်တာဖြစ်အောင်စီစဉ်ပေးတင်ပါတယ်ဘေးနားကပတ်ဝန်းကျင်အတန်တွေကိုလည်းဆူညံမှုမရှိအောင်ပြုလုပ်ပေးတင်ပါတယ်ပြီးတော့မီးဖွင့်ပြီးအိတ်တက်တဲ့သူတွေဆိုလို့ရှိရင်လည်းအတက်နိုင်ဆုံးမီးပိတ်ပြီးအိတ်တက်အောင်ကြိုးစားကြည့်ပေးဖို့တိုက်တွန်းချင်ပါတယ်တချို့သောသူတွေမှာဆိုလို့ရှိရင် eye mask လိုမျိုးပေါ့နော်မျက်စိကိုပိတ်ပြီးတော့အိတ်တဲ့ဟာမျိုးတွေအသုံးပြုလို့ရတယ်အသုံးပြုပေးဖို့လည်းတိုက်တွန်းချင်ပါတယ်အဲ့တော့ကျွန်တော်အခုဝေမျှပေးခဲ့တဲ့အကျိုးရှိတဲ့နည်းလမ်းလေး၅ခုကိုတေချာလေးပြင်ဆင်ပြီးတော့ညဘက်မှာကောင်းမွန်သောအိတ်ဆက်ခြင်းတွေကိုပိုင်ဆိုင်နိုင်ကြပါစေကျွန်တော်အခုဝေမျှပေးခဲ့တာလေးတွေကကိုယ်တက်ဘူးတူတာရတယ်သိပညာတစ်ခုခုရတယ်လို့ထင်ရင် like လုပ်ခဲ့လို့ရပါတယ်အသေးပေးခဲ့လို့ရပါတယ်တခြားသိချင်တာတွေမေးချင်တာတွေရှိရင်လည်း comment မှာမေးခဲ့လို့ရပါတယ်အားလုံးပဲကျမ်းမာသောခန္ဓာချမ်းသာသောဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေနောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်ကျေးဇူးပါ